ကွေးတိုင်းဒေသကြီးတရဲမြို့၌ပြည်ချိုင်းရေးပြည်သူ့စစ်တမ်းဦးစီးဌာနဘုတ်ကလပ်အဖွဲ့နှင့်ယူကလပ်အဖွဲ့ဝူမင်းကလပ်အဖွဲ့တို့ပူးပေါင်း၍ဆီယာမခင်စောတင်း၏စုံစမ်းမှုစီတို့ချီတလန်းနှင့်အတွေ့အမြင်စာစုများစာအုပ်ဖြင့်စာဖတ်ဝိုင်းကိုဖေဖော်ဝါရီလ18ရက်နန်းနေစင်တာကြီးကခရိုင်ပြည်သူ့စာကြီးတိုက်ကွန်မြူနီစင်တာခန်းမ၌ဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အဆိုပါစာဖတ်ဝိုင်းတွင်ပြည်ချိုင်းရေးနှင့်ပြည်သူ့စစ်တမ်း၏ဦးစီးဌာနခရိုင်ဦးစီးဘူးဒေါ်မင်းမြင့်စွေကစာပါဝိုင်းကျင်းပရခြင်းယူရချက်အားပြောကြားရာတွင်စာပေချင်းမြတ်နိုးသူများအချင်းချင်းစာအုပ်တို့ကိုတူတူဖတ်ရှုပြီးဆွေးနွေးရာမှအတွေ့အခေါ်ကောင်းများပေါ်ထွန်းလာစေရန်နှင့်မျိုးဆက်သစ်လူငယ်များစာပေဖတ်ရှုတတ်သည့်လူတော်လူကောင်းများဖြစ်လာစေရန်ဆွေးနွေးခြင်းဖြင့်ဆရာမခင်စောတင်၏စွန်းစားမှုစီသို့ခြေတလန်းနှင့်အတွေ့အမြင်စာသူများစာအုပ်ဖြင့်ဆွေးနွေးခဲ့ပါသည်။ယခုတစ်ပတ်ဘုဂလအဖွဲ့နှင့်ယူကလအဖွဲ့ဝူမင်းကလအဖွဲ့များမိမိတို့အတွေ့အမြင်များကိုဆွေးနွေးခဲ့ရာတွင်ဘုဂလအဖွဲ့ဝင်ဦးမြင့်စွေကစကားပြေဖို့ခလုံးနှိပ်ပါကောင်းစဉ်ဖြင့်ဆွေးနွေးရာလက်ကင်ဖုံများပေါ်လာသည့်အခါသူငယ်ချင်းမိတ်ဆွေများနှင့်ယဉ်ဒီနွေထွေးမှုလျော်ပါလာသည်ဟုခံစားမိကြောင်းဆွေးနွေးခဲ့ပြီးဦးမင်းကလပ်ဥက္ကဋ္ဌဒေါက်ခင်ဝင်းကပြိုးဝဲစမ်းကျယ်လာပြညဝယ်ကောင်းစဉ်ဖြင့်ဆွေးနွေးကယူကလပ်အဖွဲ့ဥက္ကဋ္ဌဦးထွန်းနိုင်ဦးကမျှော်လင့်ချက်ကောင်းစဉ်ဖြင့်ဆွေးနွေးခဲ့ပါသည်ဆက်လက်၍ဝူမင်းကလပ်အဖွဲ့ဝင်ဒေါ်ဖြူဟန်ကရှင်တန်တိုးပွားချင်းတရားကောင်းစဉ်ဖြင့်ဆွေးနွေးခဲ့ပြီးဝူမင်းကလပ်အဖွဲ့ဝင်ဒေါ်နုနုဤကစုံသားမှုစီသို့ရှိတလန်းကောင်းစဉ်ဖြင့်ဆွေးနွေးခဲ့ကဘုတ်ကလပ်အဖွဲ့ဝင်မောင်မင်းသိန်းတရက်ကဖိုတညာကောင်းစဉ်ဖြင့်ဆွေးနွေးခဲ့ပြီးဘုတ်ကလပ်ဥက္ကဋ္ဌဦးအောင်ကျော်စိုးကအချိန်အခါကိုသိပါကောင်းစဉ်ဖြင့်ဆွေးနွေးရာနေရာတိုင်းမှာအချိန်ကိုပြုမှုဆောင်ရွက်တတ်ရန်လိုကြောင်းဆွေးနွေးပေးခဲ့ကြောင်းသိရပါသည်ဒီသတင်းကိုတရက်ခိုင်ပြန်ကြားရင်းနဲ့ပြည်သူ့စစ်တမ်းရဲ့ဦးစီးဌာနခရိုင်ရုံးကရိုက်ကူးပေးပို့တာဖြစ်ပါလေ။